တူတူဆိုရဲအလုံးအမြဲပြောရမှာသေးကြဆုံးပေါ့အိုအကြကြီးဝေးကွာနေလို့ပြန်တွေ့မယ်ဒီအချိန်မှာဟောတူတူဆောင်မပြောင်းမဲ့နေများယေတူတူဆောင်မပြောင်းမဲ့ညာများတရင်ကြမှာကိုကာကိုလာကအားလုံးကိုစုံစည်းစီမှာပါ